မာနဆိုတာရှိတဲ့တလောက်တော့ရှိရမာနဆိုတာဘယ်လိုမာနမျိုးတော့ရှိတဲ့တလဲဆိုရင်ကောင်းကျိုးချမ်းသာဘက်ကိုဥတည်သွားတဲ့မာနမျိုးဆိုရတော့သူတို့တောင်လုံနိုင်နေတာငါဘာလို့မလုံနိုင်ရမှာလဲသူတို့တောင်မှပဲကြီးပွားတာငါလည်းဘာလို့မကြီးပွားနိုင်ရမှာလဲသူလည်းပညာတတ်တယ်ငါလည်းပညာဘာလို့မတတ်နိုင်ရမှာလဲငါလည်းဖြစ်အောင်လုပ်မယ်ဆိုတဲ့မာနမျိုးလေးကတော့ရှိရမယ်လို့ဒီလိုဆိုလိုတယ်နော်အဲ့ဒီမာနမျိုးကရှိရမယ်အဲ့ဒီမာနတဲ့ပိုလွန်သွားတဲ့အတိမာနဘယ်သူမှဂရုမစိုက်ဘူးဟဲ့ဆိုတဲ့မာနမျိုးဘယ်သူမှလူမထင်ဘူးဆိုတဲ့မာနမျိုးကြပိုးဆိုးသွားတယ်နော်အဲ့တော့သူများကိုလူမထင်ရင်သူလည်းလူထင်မှာမဟုတ်တော့ဘူးပေါ့အဲ့ဒီလိုလွန်ကဲတဲ့မာနမျိုးတော့မရှိစေရဘူးသို့တော့ထားတဲ့မာနမျိုးတော့ရှိရမယ်ကိုယ်ရည်ချင်းကိုကိုယုံကြည်တယ်ဖြစ်အောင်လုပ်မယ်မဖြစ်မနေရအောင်ကြိုးစားမယ်ဆိုတဲ့စိတ်ဓာတ်မျိုးမာနမျိုးတော့လူတိုင်းမှာရှိတဲ့